မင်္ဂလာပါအခုကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်အခုကျွန်တော်တို့က twine balance လည်းပြီးသွားပြီเนาะအဲ့တော့ twine balance ပြီးပြီဆိုတော့ကျွန်တော်တို့ကဘာလုပ်မလဲဆိုရင်เนาะဘယ် report လုပ်မလဲဆိုရင် general ledger report ကိုတည်ဆောက်မယ်အဲ့တော့ကျွန်တော်တို့အရှေ့ပိုင်းမှာเนาะ pivot table လေးလည်းအထိုက်တင်တရားကျွန်တော်တို့လေ့လာခဲ့ပြီးတော့မယ်အဲ့တော့ဟုတ်ပြီကျွန်တော်က general ledger report လုပ်ဖို့ဒီ general ledger ဆိုတဲ့နေရာကိုသွားမယ်เนาะသွားပြီးတော့မှကျွန်တော်ကဘာလုပ်လိုက်မလဲဆိုရင် insert တဲကနေ pivot table new ဆိုပြီးခေါ်เนาะခေါ်လိုက်မယ် new workbook ပဲအဲ့မှာကျွန်တော်က date ကိုထည့်မယ်ပြီးတော့ invoice ကိုထည့်မယ်เนาะ name ကိုထည့်မယ်ပြီးတော့ကျွန်တော်ကเนาะ description ကိုထည့်မယ် debit ကိုဒီဘက်မှာထည့်မယ် credit ကိုဒီမှာထည့်မယ်အဲ့တော့ count ကနေတယ်เนาะအဲ့တော့ count ဆိုလို့ရှိရင်ကျွန်တော်တို့ကเนาะဒီ down arrow လေးဖွင့်လိုက် value fee setting မှာเนาะ sum ဆိုတဲ့ဟာလေးကိုချိန်ပေးမယ် okay အဲ့လိုပဲအောက်ကကောင်လဲ value fee setting မှာ sum ဆိုတဲ့ဟာလေးကိုချိန်ပေးမယ်ပြီးတော့ဒီမှာကျွန်တော်က design နဲ့ကိုသွားမယ် report layout ကိုကျွန်တော်ကเนาะ tabular form ချိန်မယ်ပြီးတော့ review label item ဆိုတာလုပ်မယ် set total တွေမသိချင်ဘူး do not show set total ဒါပါเนาะပြီးတော့ grand total လည်းမသိချင်ဘူး okay အခုလိုပုံစံလေးပြီးတော့ဒီမှာဆိုရင် bottom လေးတွေပေါ်နေเนาะ bottom လေးတွေမပေါ်ချင်လို့ analysis ထဲကဒီဘက်ကเนาะ bottom ဆိုတဲ့ဟာလေးနှိပ်လိုက်ရင် bottom လေးတွေကြောက်သွားမယ်ပြီးတော့ design ထဲမှာကျွန်တော်ကเนาะဒီ table style လေးကိုချိန်မယ်okay ဒါလေးကိုထားလိုက်မယ်เนาะ table style ကိုအဲ့ဒါလေးထားမယ်ပြီးတော့ကျွန်တော် right click လေးထောက်လိုက်မယ်ဒီ pivot table ပေါ်မှာပြီးတော့မှ pivot table option auto fit column width on update ဆိုတဲ့ဟာလေးကို ticket လေးဖယ်လိုက်မယ်เนาะသူကျွန်တော် update လုပ်တဲ့အခါမှာ column တွေကကျင်းလိုက်ကျယ်လိုက်ပေါ့เนาะတစ်ခါမသွားအောင်လို့တခါတည်းလုပ်လိုက်တဲ့သဘောပေါ့အဲ့တော့ဒီမှာ sum or debit ဆိုတာလေးရှိတယ်ရှေ့က sum or ဆိုတဲ့ဟာလေးကိုကျွန်တော်ကဖယ်မယ်အဲ့တော့ဒီက formula bar ထဲကနေเนาะ sum or ဆိုတာလေးကိုဖယ်မယ်ဖယ်ပြီးတော့ enter လေးခောက်ကြည့်လိုက်မရဘူးเนาะမရရင်ဘယ်လိုလုပ်ရမလဲဆိုရင် space လေးတစ်ချက်ချမယ် enter လေးခောက်မယ် okay အဲ့ဒါဆိုရင်တော့ရတယ် space လေးတစ်ချက်ချပြီးမှ enter လေးခောက်မယ်ပြီးတော့ဒီကောင်လေးတွေကို comma ကုန်မယ်เนาะ okay အခုလိုပုံစံလေးထားမယ်အဲ့တော့ကျွန်တော်က blank တွေကိုမပေါ်ချင်เนาะကျွန်တော်တို့က blank တွေကို formula bar ထဲကနေ backspace နဲ့သွားပြီးတော့ space လေးချပြီး enter လေးခောက်လိုက်အဲ့ဒါဆိုတော့ blank ရှိတဲ့ဟာတွေသူက auto ပေါ့เนาะကပ်ပေးသွားမယ်သူက column တစ်ခုချင်းအလိုက်ပေါ့เนาะဟုတ်ပြီအဲ့ဒါဆိုရင်တော့ကျွန်တော်တို့ general ledger လေးတည်ဆောက်မယ်ဆိုအဲ့တော့ကျွန်တော်ကဘယ်ထဲမှာเนาะ main account ကိုကျွန်တော် filter ထဲမှာထည့်လိုက်မယ်เนาะ main account ကို filter ထဲမှာထည့်လိုက်မယ်ပြီးတော့အပေါ်မှာ column လေးတွေထိုးထားလိုက်မယ်ဟုတ်ပြီအဲ့ဒါပြီးတော့မှကျွန်တော်ကเนาะဒီမှာပေါင်းမယ်ပေါ့เนาะ debit channel ကိုပေါင်းမယ်ဆိုတော့ equal sum เนาะ debit channel ကဘယ်လောက်ကစလဲဆိုတော့ e5 เนาะ e5 ကစတယ် e5 is equal to เนาะ e ဒါပါကျွန်တော်1000လောက်ထိပေါင်းလိုက်မယ်เนาะ okay debit channel ကိုပေါင်းလိုက်ပြီဟုတ်ပြီအဲ့ပြင် auto fill လေးနဲ့ဘေးကိုဆွဲလိုက်မယ်ဟုတ်ပြီအဲ့တော့နောက်ထပ်ကျွန်တော် line လေးတိုးလိုက်အောင်ပါနောက်ဒီမှာကျွန်တော်ကဘာရှာမလဲဆို opening open ကိုရှာမယ်ဒီဘက်မှာ closing closing ကိုရှာမယ်เนาะဒီမှာကျွန်တော်က folder လေးခတ်လိုက်မယ်ဟုတ်ပြီအဲ့တော့ထားပါတော့ဒီမှာတော့ကျွန်တော် all ဆိုရင်တော့မရဘူးเนาะအကောင့်တစ်ခေါက်ချင်းစီပဲရွေးမယ်ထားပါတော့လောလောဆယ်ကျွန်တော်က cash account ကိုတည်ခြင်းနဲ့ filter မှာ cash account ကိုရွေးထားမယ်เนาะအဲ့တော့ကျွန်တော်က open ကြီးရှာမယ်အဲ့တော့เนาะ equal sum ifs save เนาะ s ပါတဲ့ကောင်လေး sum rate ကဘယ်ရလဲဆိုရင်ကျွန်တော်ဒီ general ledger เนาะ general ledger ရဲ့ balance အဲ့တော့ i ကနေမှတ်လိုက်မယ်เนาะအဲ့ဒါပြီးတော့ comma ပြီးတော့ criteria ကပါလဲ main account เนาะ main account ကဘာနဲ့တူချင်တာလဲဆိုရင် comma ကျွန်တော်တို့တူချင်တာကဒီက general ledger ကဒီ filter ဟာနဲ့တူမယ်เนาะအဲ့ဒါပြီးတော့ comma rate เนาะ criteria rate เนาะ criteria rate 2ကဘယ်ရလဲဆိုတော့အဲ့ general ledger ဒီ date column ပဲเนาะ date column အဲ့ကောင်ကိုတဲ့ကျွန်တော်တို့က comma အဲ့ကောင်ကဘာထွက်ရမှာလဲဆိုတော့တဲ့လုံးဝငယ်ရမယ်เนาะငယ်ရမယ်ဘယ်နေ့ date ထက်လဲဆိုလို့ရှိရင်တဲ့ဒီမှာ pivot table မှာပေါ်နေတဲ့เนาะဒီ date ထက်ငယ်ရမယ်လို့ပြောလိုက်တာပြီးရင် queen လေးပိတ်လိုက်မယ် enter လေးခေါက်လိုက်အဲ့ဒါပြီးတော့မှ equal เนาะ open ဒီ about
နောက်ပါဒီ debit minus credit ပေါ့နော်အဲ့လိုပေါ့ဒါဆိုရင်ကျွန်တော်တို့ cash ရဲ့လက်ကျန်ကိုရမယ်ပေါ့နော် cash book ရဲ့လက်ကျန်ကိုရမယ်အဲ့တော့ဒီမှာကျွန်တော်ဘာကိုဆက်အပ်မလဲဆိုတော့เนาะဒီ Pinebot table လေးကို select မှတ်ပြီးတော့เนาะဒီ Pinebot feed table feed လေးကို list လေးကိုတော့ကျွန်တော်ဖယ်လိုက်မယ်ဒီမှာ analysis ထဲကနေမှာเนาะ insert တိုင်းလိုက်ဆိုတဲ့ဟာလေးကိုကျွန်တော်ကအပ်လိုက်မယ် date okay ပြီးတော့မှဒီမှာ date လေးချိန်လိုက်မယ်เนาะကျွန်တော်တို့တရက်ချင်းစီလိုက်ပေါ့เนาะကိုကြည့်ရင်လည်း report ကိုကြည့်လို့ရအောင်လို့ date format လေးချိန်လိုက်okay အဲ့လိုမှမဟုတ်ဘူးကျွန်တော်ကเนาะကျွန်တော် chat ကောက်မှာပါတဲ့ဘယ်ကောက်ကိုမဆိုကြည့်လို့ရတယ်ဘန်ကိုသိကျင်လားပေါ့เนาะဟုတ်ပြီ cash เนาะ cash ကိုသိကျင်တယ် okay cash ဆိုရင်သူကเนาะ close ကဘယ်လောက်ကျန်လဲဆိုတော့45 900အဲ့တော့ကျွန်တော်တို့ balance sheet မှာသွားကြည့်မယ်เนาะ45,000 9.9เนาะ okay ကြိုက်တယ်เนาะ45,000 9.9ကြိုက်တယ်အဲ့လိုပုံစံလေးပေါ့เนาะပြီးတော့မှဒီထဲကနေမှကျွန်တော်က grid line လေးဖယ်လိုက်မယ်ဒါကောင်က January ledger report ပေါ့เนาะအဲ့တော့ကျွန်တော် insert line လေးတိုးလိုက်မယ်ဒီကောင်ကဘာထွက်မှာလဲဆိုတော့ January ledger report GENERA January LED GER เนาะ January ledger report ကျွန်တော်ဒီကနေကိုသိကျင်တယ်เนาะဘယ်အကောက်ကိုမဆိုကျွန်တော်တို့ကเนาะအကုန်လုံးကိုကြည့်လို့ရမယ်အခုလိုပုံစံလေးအဲ့တော့ account receivable ကိုသိကျင်တယ်နော် account receivable စုစုပေါင်းเนาะကျွန်တော်တို့မှာဝင်တာတွေရှိမယ်ထွက်တာတွေရှိမယ်เนาะအဲ့မှာကျွန်တော်တို့နောက်ဆုံးကျန်တာကတဲ့เนาะ38.9ပေါ့เนาะ38.9 okay အဲ့တော့ကျွန်တော်ကဒီကောင်လေးကိုเนาะ rename လေးချိန်လိုက်မယ် January ledger report ပေါ့ GENERA January LED GER January ledger report ဟုတ်ပြီအဲ့တော့ January ledger report ရပြီအဲ့တော့ကျွန်တော်ကเนาะဒီ January ledger report ကိုပဲကျွန်တော်က copy လေးကူးမယ်เนาะ copy လေးကူးပြီးတော့ကျွန်တော် partner ledger လုပ်မယ်เนาะ partner ledger လုပ်မယ်အဲ့တော့ January ledger ကိုကျွန်တော်က copy လေးကူးလိုက်မယ်အဲ့တော့ဒီကောင်ကိုတော့ကျွန်တော်က rename လေးချိန်လိုက်မယ်เนาะ partner ledger ပေါ့ PARTNER partner LED GER partner ledger ဆိုပြီးတော့partner ledger ဆိုတော့ကျွန်တော်တို့ကเนาะ name တွေเนาะနာမည်တွေကိုကျွန်တော်တို့က filter တွေထည့်ပြီးတော့ကြည့်မယ်အဲ့တော့ကျွန်တော်က analysis ထဲကနေเนาะ field လေးကိုပြန်ခေါ်လိုက်မယ်ခေါ်ပြီးတော့ဒီမှာက okay name ပါတယ် account ပါတယ်ဟုတ်ပြီเนาะအဲ့တော့ तू ကဘာပဲလုပ်ရုံပဲလဲဆိုတော့ကျွန်တော်ဒီမှာ open လေးကိုကစားရုံပဲเนาะ open ကိုကျွန်တော်တို့ကဘာနဲ့ကစားရမလဲဆိုတော့နောက်တစ် criteria တစ်ခုထပ်တိုးမယ်เนาะအဲ့တော့ကျွန်တော်က comma လုပ်လိုက်တယ်လုပ်ပြီးနောက်တစ် criteria ကကျွန်တော်တို့ကเนาะ January ledger ကဒီ name เนาะname ဆိုတဲ့ကောင်ကတဲ့ comma ဘာထွက်ရမှာလဲဆိုလို့ရှိရင်တဲ့เนาะကျွန်တော်တို့ကဒီ partner ledger ရဲ့ဒီ name နဲ့တူရမယ်လို့ပြောလိုက်တယ်ဒါလေးထပ်တိုးလိုက်ရုံပဲเนาะအဲ့ဒါလေးထပ်တိုးလိုက်ရုံပဲအဲ့တော့ကျွန်တော်ကဒီမှာဒီ name တွေကိုကြတော့ကျွန်တော်ကဘာလေးနဲ့သုံးမလဲဆိုလို့ရှိရင်တဲ့ကျွန်တော်ကဒီမှာเนาะisa silencer လေးရှိတယ်เนาะ silencer လေးနဲ့သုံးမယ်အဲ့တော့ဒီမှာ name ဆိုတာလေးကိုထည့်လိုက်မယ်ဒီမှာကျွန်တော်ကလှတယောက်ပဲသိချင်ဒါဆိုရင်လှစီကကျွန်တော်တို့ကရဖို့ရန်12000ရတယ်ဗောနော်ကိုသူစီကတော့ကျွန်တော်တို့ကရောင်းထားတာက9500ရောင်းတယ်သူစီက200ပဲရတော့ကျွန်တော်တို့9300ကျန်သေးတယ်မောင်မောင်เนาะမောင်မောင်ကကျွန်တော်တို့က16500.9ရောင်းတယ်သူက9000ပဲဆို11500.9ကျန်သေးတယ်အခုလို့ကျွန်တော်တို့ partner ledger ကိုကျွန်တော်တို့ကရမှာထွက်တယ်ဒါက partner ledger ဗောနော် partner ledger တိဆောက်တဲ့ပုံလေးအဲ့တော့ဒီဟာလေးတွေကတော့เนาะမိမိစိတ်ကြိုက်ကျွန်တော်တို့ကပြန်ပြီးနေရာလေးတွေချိန်ပေးပါအဲ့တော့ဟုတ်ပြီ PARTNER เนาะ partner ledger အဲ့တော့ကျွန်တော်ကဘယ်လိုလုပ်မလဲဆိုတော့ master page ကိုသွားလိုက်မယ်เนาะသွားပြီးတော့ကျွန်တော်က insert တဲကနေเนาะကျွန်တော် button လေးတစ်ခုယူမယ်เนาะinsert shape ပေါ့เนาะ insert တဲက shape လေးကိုတစ်ခုယူလိုက်မယ်အဲ့တော့ဒီကောင်ကို GENER ရဲ့ January LED GER January ledger data BSC base ဆိုပြီးတော့เนาะနာမည်လေးပေးလိုက်ပြီးတော့မှသူ့ကိုကျွန်တော်တို့เนาะ format တွေချိန်မယ်ကိုလိုချင်တဲ့ style တွေရအောင်เนาะကျွန်တော်တို့ကောင်းမကြွအောင်เนาะ
okay เนาะဒါလေးလုပ်လိုက်မယ်ပြီးတော့မှသူ့ရဲ့ text color ကိုကျွန်တော်ကအနီအောင်မထားဘူးเนาะ white လေးထားလိုက်မယ်ပြီးတော့မှဒီကောင်ကိုเนาะ okay channel လေးကြာဒါ database ကိုသွားမယ်ဟာဒီကောင်လေးကို copy ကူးမယ်เนาะ control C control Vဟုတ်ပြီကျွန်တော် control လေးနဲ့ select မှတ်လိုက်မယ်ဒါတွေအကုန်လုံး select မှတ်ပြီးတော့ဒီမှာเนาะ format ဆိုတာရှိတယ်အဲ့မှာ align လေးတွေညှိလိုက်မယ်เนาะဘေးကိုညှိမယ်ပေါ့ပြီးတော့မှသူတို့ရဲ့ဟာမှာcenter လေးတွေညှိသွားအောင်เนาะသူတို့တစ်ခုနဲ့တစ်ခုကြားမှာ center လေးတွေညှိအောင် distribute vertically okay ညှိသွားပြီเนาะ okay အဲ့လိုလေးအဲ့တော့ဒီကောင်က journal ledger database တွေ့မယ်ပြီးတော့မှ journal ledger IPO RD journal ledger reportဒါပါတော့ဒီဘက်မှာ partner ledger PARDNE เนาะ partner ledger အဲ့ကျွန်တော်တို့ဘာရှိသေးတယ်เนาะ trivalent တို့ပါလို့ရှိမှာပေါ့เนาะ TRI try BLAC trivalent PRO FID profile LOSS loss ခေါင်းလေးကို copy ကူးလိုက်မယ်နောက်ထပ်ခေါင်းကို balance ရှိ BLAC balance SH ED balance ရှိဟုတ်ပြီเนาะအဲ့တော့ဒီမှာကျွန်တော်ကဘာလုပ်မလဲဆိုတော့ကျွန်တော်တို့က hyperlink နေထည့်မယ်เนาะအဲ့တော့ဒီမှာ hyperlink right click လေးထောက်လိုက်မယ် hyperlink အဲ့ဒါပြီးတော့ place in document ဆိုတဲ့ဟာလေးတွားမယ်ဒီမှာ define name မဟုတ်ဘူးကျွန်တော်ကဘယ်ကိုတွားမှာလဲဆိုတော့ရှိ number เนาะရှိ number တွေတွားမယ်ဒီကောင်က cell reference okay အဲ့ကောင်က general ledger ကိုတွားမယ်ဟုတ်ပြီရပြီဒီကောင်လည်း right click လေးထောက်လိုက်မယ် hyperlink မယ်ဒီမှာเนาะ place in this document ဆိုတဲ့နေရာဒီကောင်က general ledger reportဒီအပေါ်မယ်เนาะအဲ့ကောင်က general ledger report မယ်ရှိလေးရမယ်ဟုတ်ပြီဒီကောင်ကဘယ်လဲဆိုတော့เนาะ partner ledger report ကိုသွားမယ် define name ရဲ့အပေါ်မှာရှိတယ်ရှိရယ်เนาะ define name ရဲ့အပေါ်လေးမှာအဲ့တော့ partner ledger ဟုတ်ပြီဒီကောင်ကို right click လေးထောက်မယ် hyperlink အပေါ်လေးကိုတက်လိုက်မယ်ဒီကောင်က trivalentကောင်ကပါလဲဆိုတော့ကျွန်တော်တို့က hyperlink เนาะအပေါ်ကိုတက်မယ်ဒီကောင်က profit and loss ဟုတ်ပြီဒီကောင်ကဘယ်လောက်လဲဆိုတော့เนาะ hyperlink ဒီကောင်က financial position okay ဟုတ်ပြီเนาะနှိပ်ကြည့်လိုက်မယ်နှိပ်ကြည့်လိုက်ရင်ကျွန်တော်တို့လိုချင်တဲ့နေရာကိုရောက်သွားပြီเนาะဟုတ်ပြီအဲ့တော့ master page အတွက်ကျွန်တော်တို့က copy လေးကူးလိုက်မယ်เนาะ control C control V ဒီကောင်ကိုเนาะနာမည်လေးချိန်လိုက်မယ် MAST master page ပေါ့เนาะ sorry PAG master page ဆိုပြီးเนาะအဲ့တော့သူ့ကိုလည်းကျွန်တော် hyperlink ကိုเนาะကျွန်တော်ပြန်ပြီးချိန်မယ်အဲ့တော့သူကကြတော့ master page เนาะ master page ဆိုတဲ့ကောင်အပေါ်မှာရှိရပြီเนาะအဲ့ master page ဆိုတဲ့ဟာလေးနှိပ်လိုက်ပြီးတော့မှဒီကောင်လေးကို control H နဲ့ယူလိုက်မယ်control C เนาะ control C ရော control H မရဘူးထွက်တယ်အဲ့တော့ဒီမှာ control B နဲ့ချရင် okay sorry control Z တွန်းလောက်လိုက်control A ရရနော်ရတယ်အဲ့တော့ကျွန်တော်ကဒီမှာနော်ဒီဘက်ဘေးလေးမှာချလိုက်မယ် control B ဒီ
ဒီကောင်ကို control C လေးလုပ်လိုက်မယ် control ပြီးเนาะအဲဒီမှာချလိုက်မယ်သူတို့တစ်ခါတည်းသူတို့ကြတော့ control V ဟုတ်ပြီเนาะလောတဲ့သူ့ကိုလည်းဒီမှာ control V ခေါ်ထားလိုက်မယ်เนาะချက်တော့ကောက်သွားရလွယ်အောင်လို့ဟုတ်ပြီ control V ဒါဆိုကျွန်တော်နှိပ်လိုက်တာနဲ့ master page ကိုတန်းရောက်သွားမယ်เนาะရှိတယ်ငားလာကြเนาะတစ်ခုနဲ့တစ်ခုရှာရတာခက်မှာဆိုတော့ okay master page ကိုနှိပ်လိုက်ရင်ရောက်သွားပြီဟုတ်ကဲ့ပါကျွန်တော်တို့နောက်သင်ခန်းစာမှာပြန်လည်ဆုံတွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်